ဗမာစကားပုံမှန်တယ်နော်ချီးမွမ်း9ရက်ကဲရက်9ရက်ပြောပါစေအပြစ်တွေပြောပါစေသူတို့မောတော့ရက်သွားလိမ့်မယ်ဟုတ်လားသူတို့ပြောတာကိုကမခံခြင်းဖြစ်နေမှသူတို့ကအဲ့ဒါအရသာရှိပြီးတော့ဆက်ပြောနေမှာဗျာမခံခြင်းတဲ့ကလေးဆိုပို့စားတယ်မဟုတ်လားဒီကမာကြီးများအေးအဲ့ဒါလိုမျိုးနော်အဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုဟောတာအာနာကောဝသင်္ကံမေသဗတောပတိတံတရံအတိဝါကျံတိတိခတံဒုတ်တိလောဟိပဟုတ်ဇနောจิตသားအနန္ဒာတဲ့စစ်ပွဲမှာဆင်နွှဲနေတဲ့စစ်စင်ကြီးဟာတစ်ဖက်ရန်သူတွေကနေပြစ်လာတဲ့မြားတံတွေကိုခါချပြီးတော့စူးလာရင်လည်းစူးပါစေလို့ကြံ့ကြံ့ခံတယ်လို့မျိုးတဲ့ငါဘုရားလည်းပဲလောကစစ်မြေပြင်မှာပြစ်ခတ်လာတဲ့စကလုံးမြားတံတွေကိုငါကြံ့ကြံ့ခံမယ်နော်အတိဝါကျံတိတိခတံအတိဝါကျံဆိုတာလွန်ကဲကိုပြောလာတာပြောတဲ့အတိုင်းတာထက်လွန်ပြီးတော့ကိုပြောလာတာလွန်ကဲတဲ့စကားပေါ့အဲ့ဒီစကားကိုဘာလို့မှလဲတိတိခတံငါသီးခံလိုက်မယ်သီးခံသည်ဖြစ်စေဒေါသဖြစ်သည်ဖြစ်စေသီးခံလိုက်ရင်တော့ကိုကသီးခံတာကြီးကိုရလိုက်တာပဲဒေါသဖြစ်မယ်ဆိုရင်တော့ဒေါသဖြစ်တာကြီးကိုရလိုက်တာပဲရှင်းတော့ရှင်းလေးပဲနော်ကိုဘာကိုလိုချင်တယ်လဲကိုဘလို့လူမျိုးဖြစ်အောင်လုပ်မှလေဒါပဲစဉ်းစားဒေါသဖြစ်တတ်တဲ့ငါလားသီးခံတတ်တဲ့ငါလားအဲ့ဒါလို့ဆိုရင်တော့ဘယ်ဟာရွေးမှလဲသီးခံတတ်တဲ့ငါလို့ရွေးမှာပေါ့နော်ဒါပေမဲ့တကယ်တွေ့လာပြီဆိုရင်တော့ဒေါသဖြစ်တဲ့ငါကိုပဲရွေးပြီးသားဖြစ်နေတယ်ဒကမာကြီးများမှန်ပါမြတ်စွာဘုရားကဒါကြောင့်လွန်ကျူးပြီးတော့ပြောတဲ့စကားတွေကိုသီးခံလိုက်မယ်တဲ့ဘာပြုလို့လဲဆိုတော့အကြောင်းပြတာတွေလှလွန်းလို့ဒုတ်တိလောဟိပဟုတ်စနောတဲ့လောကမှာရှိတဲ့လူအများစုတွေဟာမဆောင်စည်းကြတဲ့တိလမဲ့တဲ့လူတွေကြီးများတယ်တဲ့ကဲဒကမာကြီးများကိုယ့်ရဲ့နှုတ်ကိုမဆောင်တဲ့လူကိုယ့်ရဲ့လက်ကိုမဆောင်တဲ့လူတွေပဲများတဲ့ဟုတ်လားဒါကြောင့်ဘဝဆိုတာစူးကြားမှာတီးရတဲ့ဘူးသီးလိုပဲတခါတလေဟိုလိုလုပ်လဲအပြစ်မလွတ်ဒီလိုလုပ်လဲအပြစ်မလွတ်ဟုတ်လားအဲ့ဒီတော့ကံပြောခြင်းရပြောပါစေလို့ဒီလိုထားရမယ့်အခြေအနေမျိုးတွေအများကြီးရှိလာတယ်နော်တခါယူမိုက်များဒါကြောင့်ကိုမကောင်းတာတွေပြောပြီးအပြစ်တွေပြောလာပြီဆိုရင်မဟုတ်ရင်ဘာလုပ်ရမလဲသီးခံရမယ်ဟုတ်ရင်တော့ဘာလုပ်ရမလဲပြင်ရပါမယ်ပြင်ရမယ်ဒါကမကောင်းတဲ့စကားတွေနဲ့ပတ်သက်ပြီးတော့ဟုတ်လားကံကိုနားတဲ့ကိုကောင်းတဲ့စကားတွေနဲ့ပတ်သက်ပြီးတော့လည်းရောက်လာအောင်ပါပဲဟုတ်လားကိုမျက်နှိုးတဲ့လူတွေချစ်တဲ့လူတွေရှိမှာပဲလေကိုကလည်းပဲကောင်းတဲ့လောက်လည်းကောင်းမှာပဲလေအဲ့ဒီလိုကိုယ့်ရဲ့ကောင်းတာတွေကိုလည်းပြောလိမ့်မယ်အဲ့ဒါတွေကလည်းကိုယ်ရာပြောတာရှိမယ်ရှင်းရင်ပြောတာရှိမယ်ဟုတ်လားအဲ့ဒီကောင်းတာတွေကလည်းဟုတ်တာလည်းရှိခြင်းရှိမယ်မဟုတ်ဘဲနဲ့မြောက်ပြီးတော့ပြောတာလည်းရှိခြင်းရှိမယ်ဘယ်လိုပဲပြောကောင်းတာတွေပြောပြီးဆိုရင်တော့အဲ့ဒီစကားသံနောက်ကိုရင်မှုပြီးတော့လိုက်မသွားဖို့လိုတယ်ဒကမာကြီးများမကောင်းတာတွေကိုမဟုတ်ဘဲနဲ့မြောက်ပြောတာဆိုရင်တော့နားကိုထောင်းမနေနဲ့ဒါပေမဲ့လူတွေကလည်းခက်တော့ခက်ကြီးဗျာကောင်းတာပြောရင်တော့မဟုတ်လည်းပဲနားအရသာခံပြီးတော့နေနေတာပဲဒါကြောင့်မို့လို့အဲ့ဒီနီလန်းကြီးကဘယ်တော့မှတိမ်ခေါ်မှာမဟုတ်ဘူးမြောက်တာလူတိုင်းကြိုက်တာပေါ့ဆိုတာတကယ်လည်းကြိုက်တယ်ဦးဇင်းတို့လည်းကြိုက်တယ်ဒကာကြီးဒကမကြီးများလည်းကြိုက်တယ်ဒါကတော့ဦးဇင်းကသဘောတူလားလို့ကိုမေးမနေတော့တေချာပေါက်ကိုသိတယ်မြောက်တာမကြိုက်တဲ့လူတယောက်မှမရှိဘူးလို့ကိုပြောလိုက်ချင်သေးတယ်ပုထုဇဉ်တွေထဲမှာဆိုရင်တော့ဟုတ်လားဒါကြောင့်ကိုကောင်းတာကိုပြောတယ်ဆိုရင်မဟုတ်ရင်တော့မဟုတ်ဘူးလို့ပြောလိုက်ပါဒါကြီးကိုရတာခံမနေပါနဲ့ဟုတ်လားကိုကောင်းတာကိုဟုတ်နေအောင်တောင်မှရစ်မှုပြီးတော့မနေပါနဲ့ဟုတ်လားအေးဒါကကိုနဲ့ဓာတ်ရိုက်ပတ်သက်တဲ့ကောင်းမကောင်းစကားတွေဟုတ်လားစကားတွေက2မျိုးပဲရှိတာနော်ကိုအကြောင်းကကောင်းတာရဲ့မကောင်းတာရဲ့အဲ့ဒါကိုလည်းပဲနောက်ထပ်ပြီးတော့ခွဲလိုက်ပါဦးကောင်းတာကလည်းဟုတ်တာလည်းပါမယ်မဟုတ်တာလည်းပါမယ်၄မျိုးဖြစ်သွားပြီဗျမကောင်းတာကလည်းဟုတ်တာလည်းပါမယ်မဟုတ်တာလည်းပါမယ်အဲ့ဒီကောင်းမကောင်းဟုတ်မဟုတ်ဆိုတာတွေကိုရှေ့တင်ပြောတာရှိမယ်၊ကိုယ်ရပြောတာရှိမယ်ဟောစကားတွေကိုအများကြီးပြသွားတယ်နော်